Hi အားလုံးပဲအခုကျွန်တော်တင်ဆက်ပေးမယ့်ဗီဒီယိုလေးကတော့ဒီကိုစီရဲ့ဗီဒီယိုလေးဖြစ်ပါတယ်เนาะအဲ့တော့ဒီထိုင်းနိုင်ငံပြည်သူကြီးဂျားထဲမှာသူစကားပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဒီဒုတိယစောချစ်သူပေါ်နေပြီဆိုတဲ့အကြောင်းပေါ့เนาะကျွန်မမေးပြောထားတဲ့ဗီဒီယိုဖိုင်အတူလေးရဲ့နောက်ထပ်ဒီ NUCC ကလုပ်တဲ့ဒီစီဝေးပွဲမှာပေါ့เนาะဒီဘင်္ဂလီတွေကိုနေရာပေးတယ်ဆိုရင်သူပြောနေတာပေါ့เนาะဒါပေမဲ့နောက်ဆုံးမှာတော့ပေါ့เนาะဒီနေ့မှာထွက်လာတဲ့ဟာဘာလဲဆိုတော့ဒီဘင်္ဂလီတီအားလုံးကပေါ့เนาะဒီမှာ AA ကိုစန့်ကျင်ကြောင်းဒီမှာအဆိုင်ဘုတ်တွေခြံပြီးတော့ဗောနော်ဆန္ဒပြလွတ်လပ်စွာဆန္ဒပြနေတဲ့ပုံစံဗောနော်ဟိုတောင်တောင်ဆန္ဒပြရင်တော့အဖမ်းခံဗောနော်ဒီမှာတော့ AAC ဆန္ဒပြနေတဲ့အကြောင်းလေးတွေ့ရတယ်ဗောနော်အဲ့တော့သူတို့ဘယ်လိုမျိုးပြောင်းလဲပြောင်းစားလောက်ထားတဲ့ဆိုတဲ့အကြောင်းကိုကြည့်အောင်ဖြစ်ပါရဲ့နော်အရင်ဆုံးကျွန်တော်တို့ကိုစီရဲ့ဗီဒီယိုတစ်ချက်လောက်သွားကြည့်လိုက်အောင်နော်အားလုံးနဲ့ဆက်ဆိုင်အခုကျွန်တော်တို့ဘက်ကအင်အားတန်းနေလို့ကျွန်တော်တို့လည်းဒီလိုမျိုးရိတ်ခါတွေလိုက်ပြီးတော့ဟဲ့လိုမျိုးဟောပြောလို့ရဟုတ်တယ်ကျွန်တော်တို့ဘက်ကအင်အားမတားကြီးကျွန်တော်တို့ဒီလိုရိတ်ခါလိုက်စုဝင်နေမရဘူးကျင်းကျော်မင်းအောင်ဟန်ရလူရမဝင်လို့ကျွန်တော်တို့အလုပ်လုပ်လို့ရမင်းအောင်ဟန်ရကဘာကနေအတိမတ်ပြုတ်လိုက်ကြည့်ကျွန်တော်တို့နိုင်ငံသားတွေမင်းအောင်ဟန်ရပယ်ဆိုရင်ဟဲ့ဒီထိုင်းရောက်တဲ့လူတွေအားလုံးကပယ်ရမယ့်ဘဝရောက်သွားမှာမတရားတာတရားတာမတည်ဘူးအဲ့ဒီဘဝရောက်မှာဒါကြောင့်မလို့ကျွန်တော်တို့ဒီတော်လှန်ရေးကိုကျွန်တော်နိုင်ငံလောက်လောက်ကမယ်ဆိုတာကိုကျွန်တော်လှုပ်ဆော်တာစီးကျွန်တော်စီးယုံတာပဲဖြစ်တယ်ကျွန်တော်တို့ပြောတဲ့စကားနဲ့ဒီမဟုတ်မှမှန်လုံးကျန်အစိုက်ခတ်တာလီစဲထားတာပိုင်အချိန်မြင့်ကျွန်တော်တို့ပြောနိုင်တယ်ဒါကလည်းပတ်သက်လို့ခုနကပြောတယ်ကိုလုံးမကိုစားရတာတဲ့မဟုတ်ပါဘူးလုံးဝမှားတယ်ကိုလုံးမကိုစားရတာဆိုရင်ကျွန်တော်တို့အာဏာမသိနေရင်ဖမ်းရောက်နေတဲ့ဒီမိဘပြည်သူတွေကိုယ့်အိမ်ကိုကိုပက်ဆံပို့လိုက်ရင်3,000မြန်မာငွေ3,000ပို့လိုက်ရင်စံတိတ်အိမ်ရမိဘစားလို့ရတယ်ဒါပေမဲ့အခုအာဏာသိပြီဟူ3နှစ်ကျော်လာပြီမြန်မာငွေ3,000ဘာလို့လို့ရနေတယ်အိမ်မှာရှိတဲ့မိဘတွေဒါပဲအဲ့တော့ကျွန်တော်တို့နိုင်ငံရေးကကိုနဲ့ဆိုင်ရမဆိုင်ဘူးလို့ဆိုတော့အဲ့ဒါပဲလူမျိုးလည်းမလို့ဘာလာလည်းမလို့ခင်ဗျားတို့ကျွန်တော်တို့မြန်မာပြည်သားမှန်လို့ရှိရင်အဲ့ဒီစစ်အာဏာရှင်ရဲ့ဒုက္ခကိုအားလုံးခံစားရမှာပဲ။ဒါကြောင့်မလို့ကျွန်တော်တို့ကအဲ့လိုမခံစားဘူးတော့ဘာလို့ကမလဲ။ဘဒုကိုအားကိုးရမယ်။ဘဒုမှအားကိုးလို့မရဘူး။အာဏာတိုင်းကစားကျွန်တော်တို့ဟိုနိုင်ငံမှာဝင်တော့မလို့ဒီနိုင်ငံမှာဝင်တော့မလို့ကျွန်တော်တို့ညှော်လင့်ခဲ့တယ်တောက်တခဲ့တယ်။ဒါပေမဲ့အာဏာတိုင်းပြီးတဲ့နောက်ပိုင်းမှာဘဒုမှလည်းမလာဘူး။အဲ့တော့လက်တုံးချောင်းနဲ့ကျွန်တော်တို့အစအောင်ကငါတို့အာဏာပြန်ပေးပါလို့ပြောခဲ့တဲ့အချိန်မှာဘယ်သူမှကျွန်တော်တို့ကယ်ခဲ့တာမရှိဘူး။နော်ခလေးရဲ့အသက်ပေးခဲ့ရတယ်ကျွန်တော်တို့တွေအဆအုံဆုံးအကျံဖက်တာမဟုတ်ဘူးကျွန်တော်တို့ကောင်းကောင်းမွန်မွန်ပြောခဲ့တယ်ဟုတ်တယ်ကျွန်တော်အာနာပိုင်တာမဟုတ်ဘူးငါတို့ပြည်သူပါပဲအာနာပိုင်တာငါတို့အာနာငါတို့ပြန်ပေးပါလို့ကျွန်တော်တို့လူတို့ပြောခဲ့တဲ့အချိန်မှာမှတ်မိကြတဲ့လားရက်ွက်ထဲမှာရက်ထားတဲ့စိုင်ငယ်တွေကိုဝင်ရိုက်ခွဲတယ်ကားတွေကိုရိုက်ခွဲတယ်ဘယ်ကောင်တင်ရဲဖွက်ခန့်ဆိုပြီးကျွန်တော်တို့စိတ်ကုန်မှာကျွန်တော်တို့လက်ထဲမှာအတူတချောင်းတော့မရှိပါဘူးဒါပေမဲ့ကျွန်တော်တို့ဒီလိုမခံချင်စိတ်နဲ့ပြည်သူတွေရဲ့စူပေါင်းမှုနဲ့အခုအချိန်မှာကျွန်တော်တို့ဘလောက်အတိုင်းအတာတွေဖြစ်သွားပြီမင်းအောင်နိုင်တို့လုံခြုံပါလေဆိုတဲ့နေပြည်တော်ကအချင်းချင်းစော်ခံဖြစ်နေပြီနော်ဟုတ်တယ်အထက်နေတယ်မလို့လေအခုမြဝတီတို့ဘာလို့ချိလိုက်ဒါကကျွန်တော်မျက်မြင်ပို့ထုတ်တယ်အဲ့တော့ဒီမွေးကဘယ်ရောက်ပြီနော်ကျွန်တော်တို့လက်လက်ကန်တွေနဲ့မြန်မာစစ်တပ်နဲ့ဖြစ်တဲ့ပွဲမဟုတ်ဘူးမြန်မာနိုင်ငံသားပြည်သူတွေနဲ့မင်းအောင်နိုင်ခေါင်းဆောင်နဲ့စစ်တပ်နဲ့ရန်ဖြစ်တဲ့ပွဲခင်ဗျားတို့ကျွန်တော်တို့တွေနဲ့အဲ့ဒီစစ်တပ်နဲ့ရန်ဖြစ်တဲ့ပွဲမှာကျွန်တော်တို့ဘာလို့နိုင်လဲပေါ့မူတည်တယ်တချို့တွေရရှိတယ်အာငါတို့ကတော့မလုံနိုင်ဘူးဟုတ်ပါတယ်အခုကျွန်တော်ထောက်ဖို့တရားကျွန်တော်ရိတ်ခါတွေတို့လိုက်စုတယ်တော်တယ်ဒီသွားဖို့တယ်ဂျီဝိုးတွေလိုက်ောက်တယ်သွားဖို့တယ်တော့စစ်ဘေးဆောင်တွေကျွန်တော်ကူညီထောက်ပံ့တယ်လိုက်လုပ်တယ်ကျွန်တော်လုံးစလို့ဒီကလူတွေလုံ့မယ်လို့ပြောလို့မရဘူးလူတွေကတရားနဲ့တရားအကြောင်းမတူဘူးဟုတ်တယ်မလားကိုယ်စီဝိုင်းရှိမယ်ကိုယ်ပေါ်ရုပ်ကလာရှိမယ်ဒါပေမဲ့တော့ဘလို့ပဲဖြစ်ဖြစ်တနေ့တာတလတာကောက်သုံးဝိုင်းကိုယ်နိုင်ငံအတွက်ငါဘာလို့ပေးနိုင်လဲဆိုတဲ့ชูดอกเล้วโหรอหลุนายโหสิ้นซาไก่สิหลุนายปะตันหลุมาโกหลุมาหมอกูนายนายเยซอราอาตอลายมาตุนายเนี่ยหลุจะเลยงาไม่ชื่อหลุมาหลุอะกูสั่นมะกาวผิดจังไม่รู้กูลุลุยะเนี่ยนี้เนี่ยอายชื่อดิตอลายเนี่ยปะตัดหลุอดิก็ลุขึ้นไส้ทุกကဲဒါတော့ကိုစီရဲ့ view ဖြစ်ပါတယ်နော်ခုကိုမိုက်ကယ်မရှိတော့ပြင်မယ်မရှိသေးပြင်မယ်လဲပေါ့နော်ကိုစီကသဆဆသမန်ပေါ့နော်သူ့အဖွဲ့နဲ့တော်တော်လေးကိုဒီစီယုံကြီးတွေလုံနေတယ်ထောက်ပို့တွေလုံနေဆိုတွေ့ရတယ်ပေါ့နော်အားရစရာပါပဲနော် Okay ကျွန်တော်နောက်ထပ်ကြည့်မယ့် video လေးကတော့ဒီကျွန်မမေးရပါနော် search to ကိုမြောက်ပြီးပြောထားတဲ့ video file လေးပေါ့နော် search to ကဒီဘူတာဘောတို့ဘာညာ quick ware ကိုသူတို့နိုင်နေဆိုတဲ့အကြောင်းလေးရယ်နောက်ထပ် search to ဒုတိယတစ်ယောက်ရှိတယ်ပေါ့နော်ဒါမင်းတို့ကသူပြောထားတဲ့အကြောင်းလေးကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်ကိုနီပရိပရိုက်စာကိုကိုနီကပြောတယ်အာမြောက်ဒီမျိုးတည်ကြီးအေးချမ်းကြီးဖြစ်တဲ့ချိန်မှာသူတို့အုပ်ချုပ်ရန်နေရာစမှာပါဘာညာပေါ့မသိမြောက်ဒီမျိုးသူ့လက်ထက်ရထားတယ်လို့လို့အာမြောက်ဒီမျိုးသူ့လက်ထက်ရမရဘူးဆော့ချစ်သူနာတော့အဲ့ကောင်ကြီးမကတ်ရဲဘူးကွယ်ထူးဝင်းတို့ကတော့ဆော့ချစ်သူရဲ့ခိုင်းဖက်အဆင်ပဲရှိတော့လားဆော့တော်နီတို့ကဆော့ချစ်သူရဲ့ခိုင်းဖက်အဆင်ပဲရှိတာထားတော့ယုံလားမသိဘူးဆော့ချစ်သူပတ်သက်ပေးပြီးပတ်သက်နဲ့ပေါက်ပြီးတော့ခိုင်းထားတဲ့လူတွေအဆင်ဖြစ်နေပြီအဲ့တော်နီတို့ကွယ်ထူးဝင်းတို့က
ไอ้เราเบียงเลยนี่รู้ไหมตาบ้าสุดเลยโซเชียลตัวบีมาที่เยือกโซเชียลตัวนั้นฉันรู้เลยว่าตาบ้าก็เบียงมาไม่ยอมอีกนะโซเชียลตัวตัวตาบ้าตัวบีตายยังจีนายอะไรตัวไม่จีไรเอซีว่าเราชินายก็รู้มันนายรู้ทั่วไปตัวแกมีโซเชียลทั่วไปตัวเราตีลูกยังว่าพี่แกมีโซเชียลตัวก็ไม่ยากอู้ไอ้เราก็ยังปีนี้มาอาจีตรงอ่ะก็ยังอยู่ยิ้มหัวตรงโซเชียลตัวพี่นี่อู้เข็นเชียโซเชียลตัวโซเชียลตัวเลยใช่ไหมโซเชียลตัวนายงานยี่บ้าวายนกตัดเด็กก็ยังไม่รู้เลยนายงานยี่บ้าวายทำไมประสานไม่ชิวประสานไม่ชิวเลยก็จะโซเชียลตัวประสานเอากูมีคนไล่เนี่ยเราโกรธว่าก็ยังยังอยู่เว้ยก็ยังอยู่ว่าสี่สี่เลยที่ไปก่อนตอนนี้โกรธว่าโซเชียลตัวไม่ได้กันนะไม่เก่งยาวโซเชียลตัวคนนี้เนี่ยไม่เก่งอือไอ้รู้ไหมก็ยังก็ยังปีนี้เนี่ยคนชูมวยจีอะไรคนเนี่ยไม่เก่งยาวอะไรขนาดเราดูยังไม่รู้เยอะตาบอลบอลว่าแต่ปีบราท่าราบิชูเชียบิอาเฟโดมาจะได้จุ่ยบิอะไรแบบนี้อะไอ้เราหูที่ถึงยงเลยอะเพราะว่าก็เนี่ยโซเชียลดูรู้ความรู้เราตัวมันไกลอยู่ก็จีโซเชียลดูรู้ความรู้ตัวไกลก็เนี่ยไอ้ตาบอลรู้เราไม่ตัวไงตาบอลโซเชียลตัวที่เยอะเลยตัวที่ไกลเลยมาที่เยอะตาบอลโซเชียลดูตัววิเดชไม่ได้เยอะโซเชียลดูบาลไม่ได้เลยตัวโซเชียลดูตัวเอตาบอลเอไปเราชี้เด็กแกนี่ว่าซีซีเราโซเชียลดูเอเนี่ยเท่าตาบอลเราก็รู้อย่างว่าดูชิบไรมาไอ้ทำก็เนี่ยกินไปเลยมาประสานอาชันตาตรงเนี่ยอาเขาต้องชิบอย่างโซเชียลน่ารู้ว่าขนาดเราไม่ตีดีเลยแต่คุ้มชีเนาะใจเองสิจีไอ้ผมพยายามดูพยายามดูมาไกลเนี่ยดีกี่ปีเด็กเขาเที่ยวชีเลยไอ้เที่ยวกันที่พี่เนี่ยจีไรตู้เลยเอ็นจีทัวร์เลยเฮ้ยพี่พี่นี่พี่นั่นหมายความว่าเมื่อเอวันแล้วดีฉะนั้นหมายความว่าย้อนเลยเนาะเอวันเช่นเนี่ยแล้วว่าป้าบ้านเรนี่แหละลุงเอเบ้ลุงลาบ้านเมื่อฉะนั้นเราอยู่เราติดมือเปล่าไม่ลุงลาบ้านโน้ป้าบ้านเรนี่จัดแล้วนะประสานอาชันตาลาบีมีโอกาสที่เราต้องประสานทุกชีวิตเราชันตาลีดีกี่ปีมาเฮ้ยพี่พี่ลาบีตู้เอ็นจีเต่าลาบีปีเดียวที่ว่าตู้เที่ยวนี่ย้ายไปทำไมป้าเลยลุงเล่เล่ตสอชิดูรู้ไหมดูดิอาสอชิดูโอเคดูดิสอชิดูเราชีวิตอะตาบอลว่าจ้องเราเลยเอซีว่าเราจ้องเราเลยโอ้โหเนี่ยมาเส้นชีดาโอ้โหเนี่ยเส้นชีดาปีนี้น่าบาดเลยยังก็กองกองเลยตาบอลว่าบาดเลยส่วนลูกชายมาฟลอชูเฟซบุ๊กมาโอ้เฟซบุ๊กเซลิฟิชันลูยูร่าเฟซบุ๊กยูยูร่าเส้นไปชีดาตาบอลโอ้โหเกดาร์โรสอชิดูตัวเล็กดูบ่มาทาร์เรบิวไฟน์พี่บ้านเนาะไอ้เราเกย์เนี่ยเคนจิอาร์เราจะเราเล่นย้ายเราหน้ามาเลยอุดหายไหมตัวพี่เอเทมาเลยไปชุดตัวมาหน้าดีชีดมาเนาะไอ้เราไปพี่เอเราแท้จะเบงกอลีเนี่ยพัฒนาไปแล้วตัวตัวเล็กพี่ออกมาแล้วเนาะที่เอ็นยูจีเนี่ยเบงกอลีเนี่ยตัวเล็กกูปนาซาร์เนี่ยปงสันตัวพี่ออกมาแล้วเนาะทำไมเนาะสู้มาวะเนาะประตูว่าปนาซาร์เนี่ยส่วนพี่ดูไฟนี่เนาะสู้มาจนเราพี่ออกมาแล้วเนาะเอ็นซ้อมตัวพี่ออกมาที่ชั้นเราหน้าท้องจีแล้วเนาะไปมาเอ็นยูจีเราเลยเด็กกีฬาเด็กกูเราสู้สู้ว่าไปแล้วเราจะรู้ตัวเชียงบ่เนาะกูได้ตัวเชียงจ่ายที่นี่สั่นเลยมาตัวเชียงบ่เราอีมาไปเอ็นยูซีซีอ่ะชั้นมาเลยเด็กไม่ได้กูเชียเอ็นยูจีรู้เอ็นยูจีรู้เราเคยเปย์อีอ่ะเนาะapology บ่เนาะตนายงานลงก็นี่ ranger นี่ต้องมาหาเมแกขะเหมียวปิดดูเมกวนนี่ที่เราต้องบันเมสุดะสกาတော့ไม่จ้าไม่บ่เนาะอยู่นี่มั้ยไอ้เบงกอลีเนี่ยปัดดูขะเหมียวก็ต้องมาเลยอ่ะดูแล้วรู้ทีถ้าปิดดูรู้เดี๋ยวเราจะเราเมยอ่ะเนาะปิดดูเดี๋ยวลงขะเหมียวဖြည့်ကြည့်ပါကျွန်တော်တို့ကไอ้เบงกอลีတွေကိုဥချတောင်းမှန်မှုလိုအပ်တယ်လာကျွန်တော်တို့မြန်မာနိုင်ငံသားတွေอ่ะเบงกอลีဘသူကအဲ့လိုမျိုးဥချတောင်းမှန်ခိုင်းနေလို့လေနော်ဒီကျွန်တော်တို့ကဥချတောင်းမှန်မှုလိုအပ်တယ်လာဥချတောင်းဝမ်းပါလို့တစုံတယောက်ကခင်ဗျားတို့ပြောလိုက်စစ်တပ်ကပြောလိုက်ခင်ဗျားတို့လက်ခံပါစစ်တပ်ကပြောလိုက်ခင်ဗျားတို့လက်ခံပါစစ်တပ်ကနေပြီးတော့တနိုင်ငံလုံးငါတို့တနိုင်ငံလုံးဘင်္ဂလီတွေကိုတောင်းပန်ကြရအောင်ကွာတို့ရ ranger ပေါ့တောင်းပန်ပါလို့စစ်တပ်ကပြောရင်နော်ခံချမှာစစ်တပ်ကမရဘူးကျွန်တော်လက်မခံပေးကြလားကျွန်တော်လက်မခံအေးခုစစ်တပ်ကမပြောဘူး NUG NCC ကပြောတယ်တနိုင်ငံလုံးတောင်းပန်ရမယ်တဲ့ခင်ဗျားတို့စဉ်းစားကြည့်နော်ခင်ဗျားတို့စဉ်းစားကြည့်နော်ဘင်္ဂလီနဲ့ပတ်သက်လို့ကျွန်တော်တို့ဘာမှတောင်းမသိရဘူးကျွန်တော်လည်းဘာမှလည်းမလုပ်ဘူးဘာမှလည်းစိတ်ဝင်စားဘူးโอ้နိုင်ငံမှာကိုနေပြီးတော့ကျွန်တော်တို့ဘင်္ဂလီကိုလက်ဝှေ့ကြီးတောင်းမှအောင်ပဲဟာခေါင်းဆောင်မှာဘီလိုတပုတ်ပြမယ်နော်နားထောင်ကြည့်လားအဲ့ဒါ NUG တို့ NUCC တို့ကလုံးမှာခဏကျွန်တော်တို့တောင်းမှခိုင်းနေတယ် NUG NCC ကတောင်းမှခိုင်းနေတယ်ဘင်္ဂလီတို့တနိုင်ငံတော့ဝင်ချတောင်းမှပေးရမယ်တဲ့တို့ရဲ့စာထဲမှာတို့ရဲ့ညီလာခံဆိုးရွားချက်ထဲမှာထည့်ထားတယ်တောင်းမှပေးရမယ်တဲ့ဘင်္ဂလီတို့ကျွန်တော်တောင်းမှပေးရမယ်တဲ့တောင်းမှပေးရမယ်ပြီး1982နိုင်ငံသားဥပဒေကိုဖျက်ပေးရမယ်ဟာခင်ဗျားတို့စဉ်းစားကြည့်ဦးနော်အဲ့ခင်ဗျားတို့ပြည်သူလူထုကိုကိုစဉ်းစားခင်ဗျားတို့ NUG ထောက်ခံတို့ကဲဒါကတော့ကျွန်မများဒီဘင်္ဂလီတွေနဲ့ဒီ UNG နဲ့အဲ့လိုမျိုးပေါ့နော်ဒီ1982ဒီဥပဒေပေါ့နော်နိုင်ငံသားဖြစ်ဥပဒေကိုဖျက်သိမ်းလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးသူပြောထားတာပေါ့နော်ဒါပေမဲ့ဒီမှာပေါ့နော်ဒီနေ့မှာဒီဗီဒီယိုဖိုင်တစ်ပိုင်းထွက်လာပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီဘင်္ဂလီတွေကဒီစိုင်းဘုတ်တွေကိုင်ပြီးမှဆန္ဒပြတာပေါ့နော်လွတ်လပ်စွာဆန္ဒပြတာပေါ့နော်ကဲကြည့်ပါဦးနော်ကဲနော်အမဒီလောက်
လူအများကြီးကမြို့ပေါ်မှာဆန္ဒပြတယ်ဆိုတော့ရဘယ်မှာရလို့လဲနော်ဒီလိုမျိုးဖြစ်တယ်ဆိုရင်တေချာပေါ့အရှင်းခံရပြီလေနော်အဲ့တော့ဒါတွေကသူတို့ဒီစစ်တပ်ကမထောက်ခံမင်းနဲ့ဘလို့မှမဖြစ်နိုင်တဲ့ကိစ္စတွေပေါ့နော်ဒီမှာ V9 နေရာစဘလို့ပြင်ဆင်ပေးထားရလဲပေါ့နော်အဲ့တော့သူမဆက်ကသာဒီပြောနေတာပေါ့နော်အိုးကျွန်တော်စန့်ကျင်ပါတယ်ဗျာပြောရတာအမှန်တရားမှာသူတို့ကိုယ်တိုင်ကမှားတာစစ်သားတွေထဲမှာတော့မှဒီမှာဘင်္ဂလားဒေ့ရဲ့နဲတာမဟုတ်နော်ခုတခါလဲဘင်္ဂလားဒေ့ကျသွားတဲ့စစ်ကားထဲမှာပေါ့နော်တိုက်ပွဲကျသွားတဲ့ဟာတွေတပ်ပုံတွေကထွက်လာပြီးပြီနော်ဘင်္ဂလီရီယာမှာနော်သူတို့ရဲ့ဆကားဆားရဲ့လက်ကင်လုပ်တွေပဲနော်တကယ်တော့ကဲဒါတော့ဒီကျွန်မရဲ့ဒီပြောင်းလဲပြောင်းစားပြီလို့ပေါ့နော်နောက်ဆုံးမှာဒီမှာဘင်္ဂလီရီယာစနပြတဲ့ဗီဒီယိုဖိုင်လေးနဲ့ပေါ့နော်ပြန်ပြီးတော့ချိပါထားပါမယ်နော်အဲ့တော့စအောင်ကြည့်ပြီးအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုနဲ့ပြန်တွေ့ကြမယ်နော်